칸30ကံအားလျော်စွာပင်ဝက်ဝင်ကြီးဤလူများသည်ပထမဆုံးအကျဉ်းကျဆင်းသည့်စီးနင်းများနှင့်ရင်ဆိုင်ကြရသည်မြေပြင်ပေါ်တွင်ဒုတလက်မကန်အထိမြင်မအောင်တိတ်သီးစွာကျရောက်ခဲ့သောစီးနင်းငယ်များသည်သူတို့လာရာလမ်းတစ်လျှောက်မှခြေရာများကိုဖုံးအုပ်ဖြောက်ဖြက်ပစ်ခဲ့ကြလေသည်သူတို့သည်ထွက်လာစဉ်ကအရက်လင်းမျက်နှာတို့ဖြန့်၍တကွဲတပြားစီလာခဲ့ကြခြင်းဖြစ်တော်လဲ6ရက်မြောက်အကြာတွင်အလုံးသည်ချိန်ဆထားသောနေရာ၌ပြန်လည်ဆုံမိကြ၏သူတို့ရောက်သွားသည့်နေရာမှာအလွန်နက်ရှိုင်းလှသောတောင်ကြားတစ်ခုဖြစ်၍ထိုနေရာတွင်သူတို့အုပ်စုသည်နောက်ထပ်လာပေါင်းများစွာကြာသည့်အထိနေထိုင်သွားရအောင်မည်ဖြစ်၏ထိုနေရာသည်ကိုမင်းချီတို့၏တမိုင်းတွင်အစဉ်အလာကြီးခဲ့သောနေရာဖြစ်၏သူတို့လူမျိုးကမဟာဝိညာဉ်တော်ကြီး၏ခြေရာတော်တောင်ကြားဟုအမည်ပေးထားကြသည့်ထူးခြားသောနေရာဖြစ်သည်တောင်ကြား၏အရှိမမိုင်မောင်းများစွာရှည်လျားသည်အကျဲမှာနေရာအတော်များများတွင်တမိုင်ကန့်ကျဲသည်တောင်နံရံများ၏အမြင့်မှာအောက်ခြေမှထိတ်အထိမိုင်ဝက်ခန့်အထိမြင့်လေသည်သူတို့သည်လွန်ခဲ့သောနှစ်ပေါင်းများစွာကတည်းကဆောင်းဥဒုရောက်တိုင်းဤတောင်ကြားကိုဆောင်းစခန်းအဖြစ်အသုံးပြုလာခဲ့ကြခြင်းဖြစ်၏အစစအရာရာလိုလေသေးမရှိအောင်ပြည့်စုံကျွယ်ဝသောနေရာဖြစ်သည်လူအများနှင့်မြင်းများအစာရေစာအရှံပယ်ပေါ်များသောနေရာဖြစ်ယုံကဆောင်းဥဒုတလျှောက်လုံးရောက်လာတတ်သည့်နှင်းမုံနိုင်များဘေးမှလည်းကောင်းစွာအကာအကွယ်ပေးနိုင်သည်ထို့ပြင်လည်းရန်သူများမရောက်လာနိုင်အောင်အလှမ်းဝေးသောနေရာတစ်ခုဖြစ်လေသည်အခြားကိုမင်းကြီးအုပ်စုများသည်လည်းဤနေရာကိုဆောင်းစခန်းအဖြစ်ရွေးချယ်ကာလာရောက်အခြေစိုက်လေးရှိရာထိုချိန်မျိုးတွင်ຫນွေဦးပေါက်ကလေးကကွဲကွာသွားခဲ့ကြသောမိတ်ဆွေချင်းဆွေမျိုးချင်းပထမဆုံးအကြိမ်ပြန်လည်တွေ့ဆုံကြရတတ်လေသည်မိတို့ဝင်ဖြစ်စေဝဲဝင်ကြီး၏လူများသည်ထိုနေရာ၌အတီတကြအခြေချပြီးချိန်မှစ၍သူတို့နှင့်ခွဲ၍ထွက်သွားသောကယ်ဆယ်ရေးတပ်ဖွဲ့၏ကံကြမ္မာကိုမတိကြရသဖြင့်များစွာတောကရောက်နေကြရသည်သို့တော်လည်းမကြခင်မှာပင်မမျော်လင့်ဘဲနှင့်ပြန်ရောက်လာခဲ့လေ၏ထိုနေ့မနေ့နေထန်းတပြားကန့်တွင်ကယ်ဆယ်ရေးတပ်ဖွဲ့မှရှေပြေးစစ်သားတဦးသည်အတန်ကုန်ဟစ်ခါစခန်းတွင်သို့ဝင်လာသည်သူထာမသူတို့နှင့်အတူဝင်းပလေများနှင့်ကခုံသူပြန်ပါလာပြီးဟူသောတည်င်းကောင်းကိုကြားကြရသည်ရွာမှထွက်ကြိုသူများထဲတွင်လက်သီးနှင့်ရက်သူသည်ရှေ့ဆုံးမှဖြစ်၏သူမသည်ဝမ်းသာခြင်းနှင့်ဝမ်းနည်းခြင်းများပေါင်းဆက်ကာအော်ဟစ်ငိုကြွေးပြီးရှေ့ဆုံးမှတအားကုန်ပြေးနေခြင်းဖြစ်သည်သူမကိုမှီအောင်မလိုက်နိုင်မြင်းများကိုရှေ့နောက်တန်းစီစီး၍လာနေသောလူစုကိုမြင်လိုက်သည့်အခါတွင်မူသူမသည်ဝင်းပလင်များနှင့်ကခုံသူ၏နာမည်ကိုမရမနာအော်ခေါ်ပြီးပြေးသွားလျက်ရှိ၏သူမသည်ဝင်းပလေများနှင့်ကခုံသူ၏ရင်ငွင်တွင်သို့မရောက်မချင်းအပြေးမရစီနေများစောစောစီစီကြောက်ချင်းသည်နှင်းမုံနိုင်ကြမည်ဟုကြိုတင်အသိပေးခြင်းဖြစ်သည်ထိုနေ့မွန်လွယ်ပိုင်းတွင်နှင်းမုံနိုင်ကြလာသည်လူများသည်နောက်နှစ်ရက်တိတိမျှတဲပြင်သို့မထွက်နိုင်ဝင်းပလေများနှင့်ကားခုံသူတို့လင်မယားသည်မြည်သူနှင့်မှမတွေ့ဝင်းပလေများနှင့်ကားခုံသူဤမျက်နာမှဒဏ်ရာများကိုဂယုတစိုက်ပြုစုကုသပေးသူမှာခြေကံငှက်ပင်ဖြစ်သည်သူပေးသည့်စေစွမ်းကောင်းများကြောင့်ဒဏ်ရာသည်မကြခင်မှာပင်ပျောက်ကင်းသွားသည်မြည်သောပင်ဖြစ်စေဝင်းပလေများနှင့်ကားခုံသူဤစိတ်သည်သူ့ဒဏ်ရာပေါ်၌မရှိအလွန်အလေးအနက်ပြုရမည့်ကိစ္စတစ်ခုအပေါ်တွင်ကြာရောက်နေသည်သ
ူသည်ယင်းပြဒနာနှင့်ယုံကံလှူရှားနေရသဖြင့်ယခင်ကလိုစိတ်လက်ကြည်လင်ပေါ်ပါခြင်းမရှိ။ထို့ကြောင့်လည်းသူသည်မြည်သူနှင့်မှတွေ့လိုစိတ်မရှိ။သူသည်သူဇနီးလက်သည်နှင့်ယတ်သူကိုတော့စကားပြောသည်သို့တော်လည်းခတိုင်းလိုများများဆားဆားမပြော။တွက်တွက်လက်လက်မရှိ။အချိန်ရှိသမျှသူသည်အိယာပေါ်လှဲကတွေးဝေးငေးမောနေသည်ကများသည်သူကိုကြည့်ရသည်မှာနာဖျားမကြမ်းဖြစ်တော်သူတဦးနှင့်တူလှကြသည်လက်သည်နှင့်ရတ်သူသည်သူနှင့်အတူအိယာထဲ၌ရှိနေသည်ကများသည်သူမ၏ခင်မွန်းဖြစ်ကိုသူနားမလည်နိုင်ဘာများဖြစ်လို့ပါလဲဟုတော့တွေးသည်သို့တော်လည်းတွေးလို့ကမရသဖြင့်သူအပြောကိုစောင့်မှသာဖြစ်တော်မူဟုဆုံးဖြတ်လိုက်၏ဘယ်နည်းနဲ့မဆိုနောက်ဆုံးအချိန်တန်လာသည့်အခါသူသည်သူမတဦးသည်သာယင်ဖွင့်စရာလူရှိသည်မဟုတ်ပါလားနေမုံတိုင်းကြနေသည့်တတိယနေ့တွင်မူဝင်ပလေများနှင့်ကခုံသူသည်တယောက်တည်းလမ်းလျှောက်ထွက်လာခဲ့သည်သူသည်ခရီးအတော်ဝေးဝေးရောက်သည့်အထိလျှောက်ခါသူယင်ထဲ၌ရှိနေသည့်ပြဿနာကိုထပ်တလဲလဲစဉ်ကျင်စဉ်းစားသည်သူတဲသို့ပြန်ရောက်သည့်အခါတွင်မူသူသည်လက်သည်နှင့်ရတ်သူအားခေါ်ပြီးအစာထို၍မရနိုင်တော့သည့်သူဆုံးဖြတ်ချက်ကိုဝေဖန်သည်နောက်ဆုံးတွင်သူမသည်သူမ၏ယောက်ျားအားတစ်ချက်လှမ်းကြည့်ပြီးအဲ့ဒါလိုလုံးမပဲဖြစ်မှာလားတခြားနီလန်းမရှိတော့ဘူးလားဟုမေးသည်သူမ၏မျက်လုံးအစုံသည်ကြေကွဲဝမ်းနေခြင်းကိုဖော်ပြနေသည်ဝင်ပလေများနှင့်ကခုံသူသည်သူဇနီးကဲ့သို့ပင်စိတ်ထိခိုက်ကြေကွဲလျက်ရှိ၏သို့တော်လည်းသူဘာမှမတတ်နိုင်ဟုတ်တယ်ဒီတလန်းပဲရှိတယ်ဟုလေသံတဲ့တဲ့ဖြင့်အပြေပေးသည်လက်သည်နှင့်ရတ်သူသည်တက်ပြင်းချသည်ထွက်ကြလာအံ့ဆဲဆဲဖြစ်သောမျက်ရည်များကိုကြမလာအောင်ထိန်းချုပ်သည်ဒါဆိုရင်လဲဘယ်တတ်နိုင်မလဲမောင်ပြောသလိုပဲဖြစ်ရတော့မှာပေါ့ဟုပြောသည်ဝင်ပလေများနှင့်ကခုံသူသည်ကောင်းစီအစည်းအဝေးခေါ်ပေးရန်တင်ပြသည်သူသည်ဝက်ဝင်ကြီးနှင့်စကားပြောစရာတွေအများကြီးရှိနေသည်သူစကားပြောသည့်အခါခြေကံငှက်လေးစပင်နှင့်ကြောက်စင်ပေါက်တို့သုံးဦးသာမကဝဝင်ကြီးကတင့်တော်သည်ဟုယူဆခြင်းခံရသူများကိုပါနားထောင်စေခြင်းသည်နောက်တညတွင်ကောင်းစီအစည်းအဝေးပြုလုပ်သည်အစည်းအဝေးသို့တက်ရောက်လာသူများသည်နှင်းမုန်တိုင်းဆဲသွားပြီးဖြစ်၍ရွှင်မြူးနေကြသည်သူတို့သည်အိမ်ရှင်ချပေးထားသောအစာအစာများကိုစားလိုက်စေတံကိုဖွာလိုက်စကားပြောလိုက်နှင့်တက်တောင့်တက်တာဖြစ်အောင်နေထိုင်လျက်ရှိကြ၏စကားပြောသည့်အခါတွင်လဲဝင်ပလေများနှင့်ကခုံသူအားတွားရောက်ကယ်ဆယ်ခဲ့ရသည့်ခရီးစဉ်နှင့်မြစ်ပြင်ပေါ်၌ဆင်နွှဲခဲ့ရသည့်တိုက်ပွဲအကြောင်းကိုပြော၍မငြီးသည့်ဇလန်းဖြစ်ပေသည်ဝင်ပလေများနှင့်ကခုံသူသည်သူ့မိတ်ဆွေများစကားပြောနေကြသည်ကိုနားထောင်ကသူတို့နှင့်အတူရော၍ပျော်ရွှင်မြူးတူးနေသည်သူနေဖြင့်သူမိတ်ဆွေများနှင့်တရင်တနီးနေထိုင်ရသည့်အတွက်စိတ်ချမ်းသာလှပါပြီ၏သို့တော်လည်းအစည်းအဝေးဆ၍သူစကားပြောသည့်အခါသူမျက်နာသည်စောစောကနှင့်မတူကြည်လင်ရွှင်ပြမှုကင်းမဲ့နေသည်တီငိန်လေးနဲ့သောအသွင်ကိုဆောင်လျက်ရှိ၏သူကကျွန်တော်စိတ်ထဲမှာပြောသင့်ပြောတိုက်တယ်လို့ယူဆထားတဲ့ကိစ္စတစ်ခုကိုခမည်းတော်သိအောင်ဖွင့်ပြောပါရစေဟုစကားပလင်ခံသည်လူအလုံးသည်နှုတ်ဆက်သွားကြသည်အရေးကြီးသောအကြောင်းအရာတစ်ခုကိုကြားကြရတော်မည်ဟုသောအသည့်ကြောင့်ဝင်ပလေများနှင့်ကာခုံသူ၏မျက်နှာကိုစိတ်ဝင်တစားကြည့်နေကြသည်အကြီးအကဲဖြစ်သူဝက်ဝင်ကြီးဒီပင်လျင်အထူးဂယုဆိုင်၍နားဆွင့်လျက်ရှိ၏
ကျွန်တော်ခင်ဗျားတို့နဲ့အတူတူနေလာခဲ့တာမကြသေးပါဘူးဒါပေမဲ့ကျွန်တော်ရင်ထဲမှာခင်ဗျားတို့နဲ့နေရတဲ့ဘဝဟာကျွန်တော်ရဲ့အတားအယာဆုံးနဲ့အစ်စ်မှန်ဆုံးဘဝတစ်ခုကိုခံစားရပါတယ်ကျွန်တော်ဟာကိုမင်းချီတယောက်ဖြစ်ရတာကိုသိပြီးဂုဏ်ယူခဲ့ပါတယ်နောက်အနာဂတ်ကာလမှာလဲကိုမင်းချီတယောက်ဖြစ်ရခြင်းအပေါ်မှာဆက်ပြီးဂုဏ်ယူသွားအောင်မှာပါကျွန်တော်ဟာကိုမင်းချီတွေရဲ့လူမှုဆက်ဆံရေးပတ်ဝန်းကျင်ကိုသိချစ်ပါတယ်။ကိုမင်းချီတွေရဲ့ရိုးရာဓလေ့ထုံးစံတွေကိုလည်းသိပြီးမျက်နှိုးပါတယ်။ကျွန်တော်အနေနဲ့ခင်ဗျားတို့အားလုံးကိုချစ်ပါတယ်။ကျွန်တော်ရဲ့သွေးတူသားတူညီတူရင်းအကိုတွေလိုသဘောထားပါတယ်။ကျွန်တော်ရဲ့နှလုံးသားနဲ့စိတ်ထဲမှာတော့ကျွန်တော်ဟာခင်ဗျားတို့နဲ့အတူအမြဲတမ်းအတူတူရှိနေမှာပါဒါကြောင့်မို့လဲခင်ဗျားတို့နဲ့ခွဲပြီးအဝေးတနေရာကိုသွားတော့မယ်လို့ထုတ်ဖို့ပြောရမှာမပြောရအောင်ဖြစ်ရပါတယ်တဲတွင်ရှိလူအလုံးလှုပ်လှုပ်ရွရွဖြစ်သွားကြသည်အံ့ဩခြင်းကြီးစွာဖြင့်တယောက်မျက်နှာတယောက်ကြည့်နေကြသည်ဝင်းပလေများနှင့်ကာကုံသူဤမျက်နှာကိုမယုံကြည်နိုင်သည့်မျက်နှာသားများဖြင့်ကြည့်နေကြသည်အထူးသဖြင့်လေဇပင်သည်ထိုနေရာမှပြုံးကနေထရက်သည်တဲတဲတွင်ခေါက်တုတ်ခေါက်ပြန်လန်းတလာသည်ဝင်းပလေများနှင့်ကာခုံသူ၌ဤစိတ်ကူးမျိုးပေါ်လာခြင်းသည်ယူမိုက်ခြင်းတရက်ဖြစ်သည်ဟုသူယူဆသည်ဝင်းပလေများနှင့်ကာခုံသူကတော့သူရှေ့မီးဖို့ထဲမှမီးတောက်များကိုစိုက်ကြည့်နေသည်သူအမူအရာကိုအကဲခတ်နေသောဝက်ဝင်ကြီးကလက်တစ်ဖက်ကိုမြှောက်၍သူ့လူများအားငြိမ်ငြိမ်စိတ်စိတ်နေကြရန်ဟန့်တားသည်တဲတဲ့၌ပြန်လည်တိတ်ဆိတ်သွားသည်လေဇပင်ကတော့လမ်းလျှောက်မြဲတိုင်းလျှောက်နေသည်စိတ်မရှိတော့သလိုဖြစ်သွားသည့်ဝက်ဝင်ကြီးကသူ့အားလှမ်း၍អော်သည်ဟဲ့ကောင်လေဇပင်ဒီမှာလာထိုင်သူပြောတဲ့စကားကိုဆုံးအောင်နားထောင်အောင်သူ့စကားမဆုံးသေးဘူးကွလေဇဘင်သည်ချက်ချင်းပင်သူ့နေရာ၌ပြန်ထိုင်သည်ထိုအခါကြမှပင်ဝင်းပလေများနှင့်ကခုံသူသည်ပြောလက်ဆစကားများကိုဆက်သည်မြစ်ပြင်ပေါ်မှာစစ်သားတွေကိုဝိုင်းတိုက်ခဲ့တဲ့အလုပ်ဟာကောင်းပါလေဒီလိုလှုပ်ခဲ့လို့ကျွန်တော်ဟာသူတို့လက်ထဲကလွတ်မြောက်ခဲ့ရပါတယ်ကျွန်တော်ကိုလာပြီးကဲတင်ခဲ့တဲ့ညီကိုတော်ကိုမြင်လိုက်ရတဲ့အချိန်ကဆိုရင်ကျွန်တော်ဟာဝမ်းသာလို့မဆုံးပါဘူးကျွန်တော်ကိုယ်တိုင်လဲလူပြူစစ်သားတွေကိုတတ်ခဲ့တာပါပဲသူတို့ကိုတတ်ဖို့ဝင်မလေးပါဘူးတတ်ရတဲ့အတွက်ဝမ်းတောင်တာပါသေးတယ်ဒါပေမဲ့လူပြူတွေရဲ့စိတ်နေစိတ်ထားကိုကျွန်တော်သိတယ်လို့ခမားတို့မသိကြဘူးလူပြူစစ်သားတွေကကျွန်တော်ကိုလူโซဖြစ်သွားတဲ့လူပြူတယောက်လို့ထင်ကြပါတယ်ကျွန်တော်ကသူတို့ကိုတစ္ဆာဖောက်သွားတယ်လို့ယူဆထားကြပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကခမားတို့နဲ့အတူတူနေမယ်လို့ကိုဘဝလန်ခီးကိုကိုသဘောကျရွေးချယ်လိုက်လို့ပါသူတို့ဘယ်လိုပဲယူဆကျွန်တော်ဂရုမစိုက်ပါဘူးဒါပေမဲ့အခုပြောပြနေတာကကျွန်တော်နဲ့ပတ်သက်ပြီးသူတို့ယုံကြည်နေတာကိုခင်ဗျားတို့အမှန်အတိုင်းသိသွားအောင်ပြောပြနေတာပါလူပြူတွေရဲ့စိတ်ဟာတမျိုးပါတစ္ဆာဖောက်တဲ့လူလို့ထင်ရင်အဲ့ဒီလူနောက်ကိုမမိမိအောင်လိုက်လာတတ်ပါလေသူတို့ကတစ္ဆာဖောက်တယောက်ဟာလောကမှာအဆိုးဆုံးလူတစ်ယောက်လို့ယူဆကြပါလေအဲ့ဒီတော့သူတို့ဟာကျွန်တော်ကိုမမိမချင်းလိုက်ရှာကြမှတေးကြပါလေ။ဘယ်နည်းနဲ့မှသူတို့လက်လျှော့မှာမဟုတ်ပါဘူး။သူတို့လိုက်လာလို့ကျွန်တော်ကိုတွေ့ရင်ခမားတို့ကိုပါတွေ့သွားမှာပါ။သူတို့ကကျွန်တော်ကိုကြိုးပေးပြီးတတ်ကြမှာပါ။ခမားတို့ကိုလည်းအဲ့ဒါလိုပဲလောက်ကြမှာပါ။တကယ်လို့က
ျွန်တော်တခြားနေရာကိုထွက်သွားရင်တောင်မှသူတို့ကခမည်းတော်ကိုအဲ့တလို့ပဲအပြစ်ပေးခြင်းပေးမှာပါတကယ်လို့ကျွန်တော်တို့အုပ်စုကယောက်ျားတွေကြီးပဲဆိုရင်ကျွန်တော်ဂီယူမဆိုင်ပါဘူးကျွန်တော်ဆက်နေမှာပါအခုဟာကခမည်းတော်ရဲ့ဇနီးတွေနဲ့သားသမီးတွေကအများကြီးရှိနေပါတယ်ဖြစ်လာရင်လူအလုံးကိုထိခိုက်ကုန်ပါပါကျွန်တော်ကိုသူတို့လိုက်ရှာတဲ့အခါမှာကျွန်တော်ကိုခမည်းတော်ရဲ့ကြားမှာမတွေ့စေချင်ပါဘူးအဲ့ဒါပါပဲအဲ့ဒါကြောင့်လဲကျွန်တော်သွားမှဖြစ်မယ်လို့ဆုံးဖြတ်ရတာပါဒီအကြောင်းတွေကိုကျွန်တော်အနေနဲ့လက်သီးနှင့်ရတ္တူကိုအတိပေးထားပြီးပါပြီကျွန်တော်တို့သွားရင်အတူတူသွားကြမှာပါသူစကားအစုံတွင်အားလုံးငြိမ်စိတ်နေကြသည်သူစကားများသည်မှန်သည်ဟုသိကြသည်သို့တော်လဲဘယ်လိုစကားမျိုးပြန်ပြောရမည်ကိုမသိကြခမည်းကဘယ်သွားမှာလဲဟုခြေကံငှက်ကမေးသည်မသိပါဘူးဒီနေရာနဲ့တိတ်ဝေးတဲ့နေရာကိုသွားမယ်လို့စိတ်ကူးထားတာပဲဒီနိုင်ငံနဲ့တိတ်ကိုဝေးတဲ့တနေရာကိုပေါ့နောက်တစ်ကြိမ်ငြိမ်စိတ်သွားသည်ဝဝင်ကြီးဤချောင်းဆိုးတံမှတပါအချားပါတံကိုမှမကြားရမင်းဟာအများသဘောပေါက်အောင်ပြောခဲ့တယ်မင်းရဲ့နာမည်ဟာကိုမင်းချီလူမျိုးဆိုတာတည်ရှိနေသမျှကလပ်ပတ်လုံးတို့လူမျိုးအလုံးရဲ့နှလုံးသားထဲမှာရှင်သန်နေမှာပါမင်းဘယ်တော့သွားမယ်လို့စိတ်ကူးထားပါသလဲစင်းနှင်းတွေကွဲပြီးဆဲသွားတဲ့အချိန်ကြာရင်သွားမှာပါဟုဝင်းပလေများနဲ့ကခုံသူကပြန်ပြောသည်တို့အိယာဝင်ဖို့တင့်ပြီဝဝင်ကြီးသည်တာမန်လူများနှင့်မတူအလွန်ထူးခြားသောပုဂ္ဂိုလ်ကြီးတစ်ယောက်ဖြစ်၏သူသည်လွင်ပြင်ပေါ်၌နေထိုင်ရင်းထူးဆန်းအံ့ဩဖွယ်ရာများကိုရင်ဆိုင်ခဲ့ရသူဖြစ်သည်ထိုအရာများအပေါ်အောင်မြင်မှုရရှိခဲ့သူလည်းဖြစ်၏ရာသီတစ်ခုပြီးတစ်ခုပြောင်းလာသည်နှင့်အမျှသူအသက်သည်တစ်နှစ်ပြီးတစ်နှစ်ကြီးလာခဲ့ရပြီးလူအိုကြီးဘဝသို့ရောက်လာခဲ့ရသူဖြစ်သည်အသိဉာဏ်ပညာနှင့်ဘ ഹു တုဒ္ဒများသည်သူထံတွင်အများကြီးရှိနေ၏ဘဝ၏နေဝင်ချိန်သို့ဆိုက်ရောက်ခဲ့သည့်အခါတွင်မူကားသူသည်ပညာရှိကြီးတဦးအဖြစ်သို့ရောက်လာခဲ့ရလေသည်သူမျက်စိများသည်အမြင်အားနေပါသွားခဲ့ပြီသို့တော်လည်းသူ၏အမြင်များကိုမြည်သူမှရှင်၍မရသူ၏အကြအာယုံသည်ယခင်ငါလောက်ထက်တန်ခြင်းမရှိသို့တော်လည်းအရေးကြီးသောအရာမှန်သမျှသည်သူနာများစီတို့ရောက်ကြသည်သာဖြစ်၏သူတွင်ထူးခြားသောတန်ဖိုးတတ္တိလည်းရှိ၏ယင်းတန်ဖိုးတတ္တိသည်သူအားအမြဲတစေအထောက်အကူပြုလျက်ရှိလေသည်ဝင်းပလေများနှင့်ကခုံသူဤမေတ္တာရက်ခံချက်အရပြုလုပ်ခဲ့သောကောင်းစီအစည်းအဝေးပြီးစီးသည့်နောက်နှစ်ရက်မြအကြာတွင်ဝဝင်ကြီးသည်သူဤတဲတဲ၌ထိုင်၍ဆေးတံကိုဖွာရင်းအမားများရှိမရှိစဉ်ချင်းစဉ်းစားနေသည်မနှပ်ဖန်ဆိုရင်စီးနှင်းတွေကွဲသွားတော့မှာပါဟုသူပြောခဲ့၏သူစကားသည်မမျော်လင့်ဘဲနှင့်သူ့ရှာပေါ်သို့ရောက်လာခဲ့ခြင်းဖြစ်၏မဟာဝိညာဉ်တော်ကြီးကိုယ်တိုင်ကပေးလိုက်သည့်စကလုံးများဟုသူထင်သည်သို့တော်လည်းစီးနှင်းများသည်ရပ်မသွားကြမုန်တိုင်းသည်လည်းအားပြန်ကောင်းလာသည်ထိုတိုင်းဆိုပါကသူပြောခဲ့သောစကားသည်လွဲမှားနေပြီဖြစ်၏သူ၏အတွက်အစမှားမှုသည်သူ့အတွက်မကောင်းသောအတိတ်နမိတ်တစ်ခုဖြစ်နေလေမလားဤအတိတ်နမိတ်သည်သူ့ဘဝကိုအဆုံးသတ်စေတော့မိအတိတ်နမိတ်တစ်ခုဖြစ်လေမလား
အဖိုးအိုသည်သူ့အတွင်းနှင့်သူမိဖို့ရှေ့တွင်ထိုင်နေရာမှရုတ်တရက်ထရက်သည်နိုင်ရန်တွင်ချိတ်ထားသည့်ဝစ်လုံအင်ဂျီကြီးကိုယူ၍ဝက်ခါတဲတဲမှထွက်သွားသည်သူဇနီးကဘယ်သွားမလို့လဲဟုလှမ်းမေးတော်လဲအပြေမပေးကြည်အမှန်တော့သူဇနီးကမေးလိုက်သည့်စကားကိုသူလုံးဝမကြားသူဒီသူ့ကောင်းတဲ့သို့ဝင်လာနေသည့်အတန်တန်မှတပါအချားဘာတန်ကိုမှမကြားသူကြားနေရသည့်အတန်မှာစကားတန်တစ်ခုဒီသာဖြစ်သည်အမိန်ပေးနေသည့်အတန်ဖြစ်သည်အတန်ကဝင်းပလေများနှင့်ကခုံသူဤတဲကိုသွားဟုအမိန်ပေးလျက်ရှိသည်ထို့ကြောင့်လည်းသူဒီစူးစားအာယူ၍ထကအပြင်သို့ထွက်လာခဲ့ခြင်းဖြစ်သည်တဲရှိသို့ရောက်သည့်အခါရုတ်တရက်တဲတကားကိုမခောက်ဘဲစဉ်စားချိန်ဆနေသည်အပြင်ဘက်တွင်လူတယောက်မှမရှိစင်းနှင်းများသည်ထူဒတ်သိပ်သည်းစွာကျနေစေဖြစ်၏စင်းနှင်းများကျတံကိုသူ့နာများကကြားနေရသည်စင်းနှင်းများဆဲသွားလိမ့်မည်ဟုသူပြောခဲ့မိ၏သူစကားသည်သူ့အမားဖြစ်သည်အမှန်တော့သူစကားကိုမပြောခင်သူ့အနေဖြင့်စီးနှင်းများကြတံကိုနားထောင်သင့်သည်ဟုသူယူဆသည်သူ့အမားအတွက်သူပြုံးမိသည်ငါအနေနဲ့အခုချိန်ထိသင်ကြားလေ့လာစရာတွေအများကြီးရှိနေပါသေးကလားဟုသူတွေးနေမိသည်သူသည်တဲတကားကိုလက်ဝါးဖြင့်ပုတ်သည်ဝင်းပလေများနှင့်ကခုံသူသည်တကားချက်ကိုတွန်းဖွင့်ကအပြင်သို့ထွက်လာသည်ဝက်ဝင်ကြီးအားသူ့တဲအသွင်းသို့ခေါ်သွားသည်ကျွန်တော်မိဖို့နားမှာထိုင်ပါခင်ဗျာဟုပြောသည်ဝက်ဝင်ကြီးသည်ဝင်၍ထိုင်လိုက်ရင်တဲအတွင်းသို့လှက်ပတ်ကြည့်ရှုသည်တရက်တန်ရှင်းသောအိမ်တိမ်ဖြစ်သည်လက်သည်နှင့်ရပ်သူသည်အစားထည့်ထားသည့်ပကံနှလုံးကိုယူလာပြီးအမျိုးသားနှစ်ယောက်အားလှမ်းပေးသည်ထို့နောက်တဲနောက်ဖက်ရှိအိတ်ခမ်းထဲသို့ဝင်လာပြီးအဝတ်တထည်ကိုချုပ်နေသည်သူမသည်အပြင်မှဝင်လာသည့်စကားပြောသံများကိုနားဆွင့်လျက်ရှိ၏အဖိုးအိုသည်အစားကိုငြိမ်စိတ်စွာစားနေရာမှလှမ်းပြောသည်မင်းပြောတဲ့စကားတွေကိုငါတွေးနေမိတယ်မင်းဘာကြောင့်တို့နဲ့ဝေးရာကိုထွက်သွားရတယ်လဲဆိုတဲ့အကြောင်းပြချက်တွေကိုငါသေးသေးချာချာထပ်ပြီးစဉ်းစားခဲ့တယ်ဟုစကားဆသည်မင်းအနေနဲ့တို့နဲ့ဝေးရာကိုသွားခြင်းနဲ့အချိန်မှာသွားနိုင်ပါတယ်ဒါပေမဲ့မင်းပေးခဲ့တဲ့အကြောင်းပြချက်တွေကြောင့်ထွက်သွားရတာမျိုးတော့မဖြစ်သင့်ဘူးမင်းပေးခဲ့တဲ့အကြောင်းပြချက်တွေဟာမှားနေတယ်ဒီကမ္ဘာလောကကြီးအတွင်းမှာရှိနေတဲ့လူပြူစစ်သားတွေဟာတို့ရဲ့စခန်းကိုရှာဖွေလို့တွေ့ကျင်တွေ့နိုင်လိမ့်မယ်သူတို့ရှာနေတဲ့လူကိုတော့တွေ့လိမ့်မယ်မဟုတ်ပါဘူးသူကိုယ်သူလူကင်းနန်းလို့ခေါ်တဲ့လူတယောက်ကိုတော့တွေ့နိုင်လိမ့်မှာမဟုတ်ပါဘူးအဖိုးအိုသည်မှုံဝါးဝါးမျက်လုံးများဖြင့်သူ့ရှေ့တဲ့တဲ့သို့စိုက်ကြည့်နေသည်ထို့နောက်လူကင်းနန်းလို့ခေါ်တဲ့လူတယောက်ဟာဒီနေရာမှာမရှိပါဘူးဒီတဲထဲမှာသူတို့တွေ့နိုင်တဲ့လူဟာကိုမင်ချီစစ်တီတော်တယောက်ပါအင်မတန်မှကိုမင်ချီလူမျိုးပီတာတဲ့ကိုမင်ချီစစ်တီတယောက်နဲ့သူ့ဇနီးကိုပဲတွေ့ရမှာပါဟုဆက်ပြောသည်ဝင်းပလေများနှင့်ကခုံသူသည်ဝက်ဝင်ကြီးဤစကားများကိုငြိမ်စိတ်စွာနားထောင်နေသည်သူသည်အဖိုးအိုဤပခုံးပေါ်မှကြော်၍အဖိုးအိုဤနောက်ဖက်၌ထိုင်နေသောလက်သည်နှင့်ရက်သူဤမျက်နှာကိုလှမ်းကြည့်သည်သူဇနီးကတော့သူ့အားပြုံး၍ကြည့်နေသည်သူ့နေဖြင့်အဖိုးအိုအားဘာပြန်ပြောရမည်ကိုမသိဝဝင်ကြီးသည်မိဖို့အနီး၌ကြာနေသော
လက်ဆမတတ်သေးသည့်လုံလက်ဆစေတံတစ်ချောင်းကိုငုံကြည့်နေသည်သူသည်စေတံကိုလက်ညိုးထိုးပြပြီးမေးသည်မင်းစေတံတစ်ချောင်းလုံနေသလားဟုတ်ပါတယ်ဝဝင်ကြီးကသူ့လက်နှစ်ဖက်ကိုဖြန့်ထားသည်ဝင်းပလေများနှင့်ကခုံသူကစေတံကိုယူ၍ဝဲဝင်ကြီးဤလက်ပေါ်သို့တင်ပေးသည်အဖိုးအိုသည်စေတံကိုသူ့မျက်လုံးများအနီးသို့ကပ်၍စိစိကြည့်နေသည်ဒီစေတံဟာအလွန်လှပပြီးအလွန်ကောင်းတဲ့စေတံတစ်ချောင်းဖြစ်မှာပါမင်းသူ့ကိုဘယ်လိုတောက်မလဲဟုမေးသည်ကျွန်တော်မသိသေးပါဘူးအပီးမတတ်သေးတာနဲ့ကျွန်တော်တောက်မကြည့်ရသေးဘူးဟုဝင်းပလေများနှင့်ကခုံသူကပြန်ပြောသည်ဒီလိုဆိုရင်ငါတို့နှစ်ယောက်တောက်ကြည့်ကြရအောင်ဟုဝက်ဝင်ကြီးကပြောကာစေးတံကိုလှမ်းပေးသည်အချိန်ကိုဒီနီးနဲ့ဖြုံးတာဟာအကောင်းဆုံးပါပဲကွယ်အခန်း38ဝိလုံအင်ကြီးကြီးများဝိ၍နွေနွေထွေထွေနေရသည့်ဆောင်းရာသည်ဖြစ်သည်ရံဖန်ရံခါအမဲလိုက်ထွက်သည့်အဖွဲငယ်နှစ်ဖွဲမှတပါကြံကိုမင်းချီအများစုသည်သူတို့တဲများဤအပင်သို့မထွက်ကြအများစုသည်မိโกများဝေနေသည့်ဆောင်းဟုအမည်ပေးထားသည့်ဤရာသည်မျိုးတွင်တဲများအတွင်ရှိမိဘများအနီး၌ထိုင်၍စကားစမီပြောရင်းစေးတံတောက်ရင်းအချိန်ဖြုံးကြလေသည်နှွေးပေါက်သည့်အခါတွင်မူလူတိုင်းသည်လှုပ်လှုပ်ရွရွပြန်ဖြစ်လာကြသည်တနေရာမှတနေရာသို့ရွှေ့ပြောင်းရန်တာဆူကြသည်စင်းနေများပထမဆုံးပြိုကွဲချိန်ရောက်သည့်နှစ်တစ်ပြိုင်နက်သူတို့အားလုံးသည်ခီးရှည်များကိုစတင်ကြသည်ထိုနှစ်တွင်စကန်းသည်တစ်ခုတည်ထောင်ခဲ့ကြသည်ယင်းစကန်းသည်ယမန်နှစ်ကဆက်ဒဝစ်ခံတပ်အနီး၌တည်ထောင်ခဲ့သည့်စကန်းဟောင်းနေရာနှင့်များစွာအလှမ်းကွာလေသည်ထိုနေရာသည်လည်းလူများနှင့်မြင်းများအတွက်အစားအစာနှင့်ရေပေါများသောနေရာတစ်နေရာပင်ဖြစ်၏ထိုနှင့်နေရာသည်တွင်ကလေးပေါင်းအမြောက်အများဖွားမြင်ခဲ့လေသည်သူတို့သည်ခရီးအသွားအလာများသောနေရာများနှင့်အလွန်ဝေးကွာသောနေရာများ၌သာစကန်းချကြသည်လူပြူများကိုမမြင်ရမက္ကစီကန်ကုန်းတဲ့အနည်းငယ်မျှကိုသာတွေ့မြင်ကြရ၏ဤအတွက်ကြောင့်လူအများသည်များစွာပျော်ရွှင်ကြသည်စိတ်ချမ်းသာကြသည်သို့တော်လည်းသူတို့မမြင်ရမကြားရသည့်လူဒီရေကြီးတစ်ခုသည်အရှိတ်ဘက်တလွားတွင်အကြီးအကျယ်တက်လာနေသည်ယင်းဒီရေကြီးသည်သူတို့အပေါ်သို့မကြမီကြရောက်လာလိမ့်မည်ဖြစ်၏တိုနှင့်နွေရာသည်ကတာယာချမ်းမြေ့စွာနေထိုင်ခဲ့ရခြင်းသည်နောက်ဆုံးနေထိုင်ရသည့်အချိန်ကောင်းတစ်ခုဖြစ်လိမ့်မည်ဟုယုံကြည်ရသည်သူတို့ဤအချိန်ကောင်းအခါကောင်းများသည်တဖြည်းဖြည်းချင်းကွယ်ပျောက်ခါမကြမီရာသက်ပံကွယ်ပျောက်သွားပေတော့သည်မောင်ထွန်းသူ1996ဒီဇင်ဘာ20